ဒီနေ့တော့ဖိလစ်သစိန်ဒီနေ့ဦးအပြက်လေးတလုံးကိုပြုပြင်ကြည့်မှာဖြစ်ပါတယ်ဆက်လက်ရှုကြအားပေးကြပါအောင်အားလုံးပဲမင်္ဂလာပါ Take Uni YouTube Channel ကနေမင်းတို့စွာပြုဆိုပါတယ်ဒီမှာဖိလစ်ဒဇေးယူနိုအပြက်လေးတစ်လုံးရောက်လာပါတယ်တော်တော်လေးအစင်းမြင့်တဲ့ယူနိုအမျိုးအစားဖြစ်ပါတယ်ဒီအနောက်မှာရေးထားတာကတော့ဖိလစ်ဖြစ်ပါတယ်သူရဲ့ဝုတ်ကတော့130ကနေ140ဝုတ်ဖြစ်ပါတယ်သူရဲ့ပါဝါကတော့1650ကနေ1800ဝက်ဖြစ်ပါလေဒီမှာတတိပေးစာရေးထားတာကတော့ Do not immerse in water ရေထဲကိုမမြုပ်စေနဲ့လို့ရေမစူစေနဲ့ရေထဲကိုမြုပ်မထားနဲ့လို့ရေးထားတာဖြစ်ပါလေဒီရင်ွေးဦးလေးကတော့ပြစ်ထားတာကြာလို့ပြက်သွားတဲ့ရင်ွေးဦးဖြစ်ပါလေဒီနေ့အိုးလေးကိုမဖြုတ်ခင်မိချိုးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်မိချိုးလေးထိုးလိုက်ပါတယ်ဒီနီကလုတ်လေးနှွင့်လိုက်မှာဖြစ်ပါတယ်ဒီကလုတ်လေးနှိပ်ကြည့်မှာဖြစ်ပါတယ်မီးမလဲအောင်ဖြစ်ပါတယ်ပါဝါမလာဘူးဖြစ်ပါတယ်ဒီခလုတ်လေးကတော့မီးလင်းတာကိုတွေးရပါတယ်ဒါပေမဲ့ဦးကတော့မပူပါဘူးဒီကိဘွားဆိုတဲ့ခလုတ်ကတော့မီးလင်းပါတယ်ဦးကတော့မပူဘူးဖြစ်နေပါတယ်ကလေးကိုနှိပ်ထားပြီမဲ့ဘူးကမလာဘူးဖြစ်နေပါတယ်ကလေးကိုနှိပ်ပြီမဲ့ပါဝါမလာဘူးဖြစ်ပါတယ်ဒီ keep one meal ရတော့လင်းတာကိုတွေ့ရပါတယ်ဒါဆိုရင်ဒီကလေးကိုပိတ်ပြီးတော့ဒီအိုးကိုဖြုတ်ကြည့်မှာဖြစ်ပါတယ်အနောက်မှာစကူလေးကနှလုံးပဲကျန်တာကိုတွေ့ရပါတယ်စကူကလုံးကတော့ပျောက်နေတာကိုတွေ့ရပါတယ်စကူလေးနှလုံးကိုဖြုတ်လိုက်မှဖြစ်ပါတယ်ဦးကတော့အထဲမှာတော်တော်လေးညစ်ပတ်နေတာကိုတွေ့ရပါတယ်တန်ကြီးတွေလည်းလိုက်နေတာကိုတွေ့ရပါတယ်ပထမဦးဆုံးဒီရင်ွေးအိုးရဲ့ပူကွိုင်လေးကောင်းသလားဆိုတာကိုမီတာလေးနဲ့တိုင်းကြည့်မှာဖြစ်ပါတယ်ကျောင်းမီတာကို2000အုံးမှာထားလိုက်ပါတယ်ဒီရင်ွေးအိုးရဲ့ကွိုင်ထိတ်နှစ်ဖက်ကိုတိုင်းကြည့်မှာဖြစ်ပါတယ်34အုံးမှာပြနေတာကိုတွေ့ရပါတယ်ဒါဆိုရင်တော့ကွင်ကတော့ကောင်းနေသေးတာကိုတွေ့ရပါတယ်အားလေးမှာတန်ကြီးလိုက်နေတာဖြစ်တဲ့အတွက်ကြောင့်မလို့တန်ရှင်လေးလုပ်ပေးမှာဖြစ်ပါတယ်ဒီအပြာရောင်ကျိုးလေးဆက်တွေ့ရှိသေးလားဆိုတော့တစ်ချက်တိုင်းကျင်းမှာဖြစ်ပါတယ်ဒီတာကိုအတမီစကေးမှာထားလိုက်ပါတယ်။ဒီတိုင်းချင်းမှာဖြစ်ပါလေ။ဒီဘက်ညာဘက်ကအနီရောင်တစ်ချောင်းကတော့ဆက်သွယ်ရှိပါမယ်။ဒီဘက်ကအပြာရောင်တစ်ချောင်းကဆက်သွယ်မနေဘူးဖြစ်နေပါလေ။ဒါဆိုရင်ဒီဘက်ကဒီတဲ့ကကျိုးလေးကိုတန်ရှင်လေးလုပ်ပြီးမှဖြစ်ပါတယ်။အိုးကို
ကိုယ်ကိုလည်းတန့်ရှင်းရေးလုပ်ပေးမှာဖြစ်ပါတယ်ဒီနားမှာအဆက်အသွယ်တွေရှိမရှိတည်ချောင်းလိုက်ကြည့်မှာဖြစ်ပါတယ်ဒီပြညာဘက်ချမ်းကတော့အဆက်အသွယ်ရှိတာကိုတွေ့ရပါတယ်မိသားတမ်းနေပါတယ်ဒီဘယ်ဘက်ချမ်းကိုတိုင်းချင်မှာဖြစ်ပါလဲနာတော့မြည်ပါတယ်ဒီဖက်ကတော့အတန်မမြည်ပါဘူးမမြည်ဘူးဖြစ်နေပါလေဒီညာဘက်ချောင်းကိုလည်းအသေးချာပြန်ပန်းကြည့်မှဖြစ်ပါလေဒီညာဘက်ချမ်းလည်းဆက်တွေ့မမြည်ဘူးဖြစ်နေပါလေဒီ counter point တွေကဒီမှာဒီဘက်က counter point နဲ့ဒီဘက်က counter point ကထိရမယ့် point တွေကမထိဘူးဖြစ်နေပါလေအဲဆိုဒါကိုကျွန်တော်ဖြုတ်ထုတ်ပြီးတော့တန့်ရှင်လေးလုပ်ပြီးမှတန်ကြီးတွေလိုက်နေတော့တော်တော်လေးဖြုတ်ရခက်ပါလေအဓိကဒီဘက်ကနက်ကဖြုတ်လို့မရတာဖြစ်ပါလေညာဘက်ချမ်းကတော့ဒီညာဘက်ချမ်းက contact point ကတော့မိသွားပြီဖြစ်ပါလေမိတာအတန်းမြင်နေပါပြီဒါဆိုရင်ဒီဘက်ဘက်ချမ်းဘက်ချမ်းတာဖြစ်ပါလေဒီဘက်ဘက်ချမ်းမိအောင်လုပ်ပြရမှာဖြစ်ပါလေညာဘက်ချမ်းက contact point ကိုခလုံးနှိပ်ပြီးတော့ပြန်တိုင်းကျမှာဖြစ်ပါလေ။မိသွားပါပြီ။ဒီညာဘက်ချမ်းကထိရမယ့် point တစ်ခုကလည်းထိသွားပြီဖြစ်ပါလေ။ဒါဆိုရင်ဒီနည်းဦးလေးကိုစမ်းပြီးတော့တည်ကျင်းမှာဖြစ်ပါလေ။ကျူထူပြီးတော့စမ်းကြည့်မှာဖြစ်ပါတယ်
ဂရီနာဖြုတ်ထားတဲ့မီဂျိုးလေးကိုပြန်တက်ပေးမှာဖြစ်ပါတယ်ဟိုအဖုံးလေးကိုပြန်ပိတ်ပြီးတော့ရင်လေးပြန်တည့်စမ်းခြင်းမှာဖြစ်ပါတယ်ရင်ွေးဦးထဲကိုရေလေးနည်းနည်းလေးထည့်ထားတာဖြစ်ပါတယ်။ဒါကိုရင်ွေးတည့်ချင်မှာဖြစ်ပါတယ်။မီခလုတ်လေးဖွင့်လိုက်ပါမယ်ပြီးရင်ခလုတ်လေးနှိပ်ချလိုက်မှာဖြစ်ပါတယ်ပြီးရင်ဒီခိပွန်းခလုတ်လေးနှိပ်ထားချင်မှာဖြစ်ပါတယ်ဒီမှာမီးလေးလင်းလာတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်ရင်လေးဆူလာတဲ့အခါဒီခလုတ်လေးကအလိုအလျောက်ပြန်တက်လာမလားဆိုတာကိုစောင့်ကြည့်မှာဖြစ်ပါတယ်ဒီကတော့စပြီးတော့ဆူလာနေပြီဖြစ်ပါလေ။အရင်နေဝဲတွေထွက်လာပါပြီ။ပြီးရင်အလိုအလျောက်ရက်သွားမလားဆိုတာစောင့်ကြည့်နေတာဖြစ်ပါလေ။ဟာခလုတ်လေးတက်သွားတာတွေ့ရမှာဖြစ်ပါလေ။ရင်းဝဲဆူတာလည်းရက်သွားပါလေ။ဒီမီဒီလေးရတော့အလုံးမလုံးတော့ဘူးဖြစ်ပါလေပိတ်ထားလဲဘာမှမထူးဖွင့်ထားလဲဘာမှမထူးဖြစ်ပါလေဖွင့်ထားရင်တော့မီးလာမလားသိရမှာဖြစ်ပါလေဟိုနောက်တစ်ခေါက်ထပ်ဆန်းခြင်းမှာဖြစ်ပါလေခလုတ်ကိုနှိပ်ချလိုက်မှာဖြစ်ပါလေပြီးရင်ယူနေဆူလာတဲ့အခါပြန်ပြီးတော့တက်လာမလားဆိုတာကိုထပ်ပြီးတော့စောင့်ကြည့်မှာဖြစ်ပါလေဒီနေ့ဆူလာတာနဲ့ဒီကလုတ်လေးကပြန်တက်လာတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်တော့ဒီအစင်မြဲဖိလစ်သစိ3မိနစ်ရင်းနှီးအိုးလေးကိုပြုတ်ပြင်လိုက်တာအဆင်ပြေသွားပြီဖြစ်ပါတယ်။